ာထိုင်းနယ်ဆက်ဖြစ်တဲ့တနင်္သာရီတိုင်းဒေသကြီးတွေကမော်တောင်မြို့မှာကော်ဖီသီးပင်တွေကိုစိုက်ပျိုးပြီးတော့တဘာဝအတိုင်းကုန်ကျော်အဖြစ်နဲ့ပြန်လည်ထုတ်လုပ်ရောင်းချလျက်ရှိပါတယ်။မော်တောင်မြို့မှာကော်ဖီသီးပင်စိုက်ပျိုးသူတောင်သူတချို့ရှိလာပြီးတော့ထွက်ရှိလာတဲ့အသည့်အစ်စ်ကုန်ကျန်းတွေကိုအင်းကြီးချင်းထိုင်းနိုင်ငံကိုအများဆုံးတင်ပို့နေတယ်လို့တောင်သူတွေထံကနေသိရပါတယ်။ကော်ဖီစားစိုက်တာကြတော့2013ငါလာပိုင်းမှာပေါ့ကော်ဖီစားစိုက်တာပေါ့နော်ဒီဒေသမှာကော်ဖီဆိုတာမော်လွန်ကော်ဖီဆိုတာရှိပြီးသားနောက်ကျတော့ဒီပါထုံဆောင်စားတတ်ပြီးတော့စိုက်ကြည့်တာပေါ့နော်လက်ရှိမှာမော်တောင်မြို့ရဲ့မမော်ကော်ဖီချမ်းမှာအရေးသွေးကောင်းတဲ့ကော်ဖီသီးအပင်ရေ1000ကျော်ကိုမြေက50မှာစိုက်ပြုတ်ထားရာအောင်မြင်ဖြစ်တွန်းလျက်ရှိပါတယ်အဆိုပါဒေသမှာရာသီဥတုမျှတာရာကြောင့်ပြိုးပင်စိုက်ခင်းတွေကလည်း95ရာခိုင်နှုန်းထိစိုက်ပျိုးအောင်မြင်နေတယ်လို့ကော်ဖီသီးဆိုင်တောင်သူတွေထံကနေသိရပါဗျ။မော်တောင်ကော်ဖီသီးစိုက်ခင်းကို2013ခုနှစ်ကစတင်ခဲ့ရာ2016ခုနှစ်မှာအသီးတွေစတီးခဲ့တာကြောင့်ထိုင်းနိုင်ငံဘက်ကမူလကကော်ဖီအစီတွေရောင်းချခဲ့ကြောင်းဒါပေမဲ့ဈေးနှိမ်ဝယ်ယူတာကြောင့်ကုန်ကျန်းဖြစ်ကနေတပိုင်းတနိုင်ကုန်ကျော်ဖြစ်နဲ့ကော်ဖီအမုန့်နဲ့အသင့်ဖြော်တောက်လို့ရတဲ့ product နှမျိုးကိုထုတ်လုပ်ရောင်းချနေတယ်လို့မော်တောင်မမော်ကော်ဖီချန်တာဝန်ခံဦးလင်းထင်ကပြောပါတယ်။ဝါကြားချက်ကလည်းအများကြီးပဲသူတို့စီရောင်းလို့ရှိရင်ကိုကကိုပေါ်ကော်ဖီညံ့နှမျောတာပေါ့သူတို့ကဘယ်လိုရောင်းလဲဆိုတော့ဟိုမှာဆိုရင်တကီလိုသူတို့စီမှာသွားဝယ်လို့ရှိရင်တကီလိုဘတ်400တောင်ပေးရတယ်။400 450ဦးစီကပေးလိုက်တဲ့ကော်ဖီဆေးကတကီလိုမှ15ဘတ်အဲ့မျိုးတကယ်လို့6ကိုဝယ်လို့ရှိရင်တို့ကကီလိုမှဘတ်ဟို6ကကီလိုဘတ်30လားအဲ့လောက်ပဲ30 40အများဆုံးကိုအဲ့လိုပေးတယ်တကယ်လို့ခွာပြီးကြိတ်ပြီးသားအတော့အစိမ့်ပေးလိုက်လို့ရှိရင်လေတို့တကီလိုဘတ်120 180အဲ့လိုပဲဈေးမျိုးမျိုးရှိတာပေါ့အဲ့ဈေးပဲပေးတဲ့အတွက်အမတို့အရန်နင်းလာတာပေါ့လက်ရှိမှာကုန်ချောကော်ဖီအမုတ်ကိုထုတ်လုပ်ရောင်းချနေရတနှစ်ခန့်ရှိနေပါပြီဒေသရုပ်ကော်ဖီအမုတ်တထုပ်ကို4000ကျပ်ကနေ6500 8000ကျပ်အထိအရွယ်စားလိုက်ရောင်းချနေပြီးထဝယ်ဘိတ်ကောတောင်းနဲ့မြန်မာနိုင်ငံကမြို့ကြီးတချို့ကိုလည်းတင်သွင်းဖြစ်ကြည့်လဲရှိတယ်လို့သိရပါတယ်ကော်ဖီသီးစိုက်ကင်းတွေစိုက်ပျိုးအောင်မြင်လာတာကြောင့်တောင်သူတွေစိတ်ဝင်စားမယ်ဆိုရင်စိုက်ပျိုးနည်းနည်းပညာတွေကိုဝေမျှပေးသွားမယ်လို့မော်တောင်မမော်ကော်ဖီချန်တာဝန်ခံဦးလင်းထင်ကပြောပါတယ်တနင်္သာရီတိုင်းဒေသကြီးဘိတ်ခရိုင်တနင်္သာရီမြို့နယ်မောတောင်မြို့မှာရင်းမြစ်သဘောဝလျောက်ရာသီဥတုမျှတာရာကြောင့်ကော်ဖီသီးပင်တွေစိုက်ပျိုးမယ်ဆိုရင်အောင်မြင်နိုင်တယ်လို့ကော်ဖီဆိုင်တောင်သူတွေထံကနေသိရပါဗျ။